ဆရာကြီးမင်္ဂလာပါရှင်မင်္ဂလာပါသမီးခုတယောက်ကတော့ကိုဆိုင်ညီတကောင်းอ่ะပါဟုတ်ပြီတောင်သူပါအသက်က23နှစ်ပါတောင်သူဟုတ်ပြီသမီးဆရာကြီးခင်ဗျာကျွန်တော်ကတစ်နှစ်မှာ5ချိန်လောက်ခရီးသွားဖြစ်ပါတယ်ဟုတ်ပြီယောဂါကတဲ့ဂရင်ဂျီနာပြန်ပေါ်လာလို့ပါဟုတ်ပြီမနှစ်ကတဲ့တိုင်းရင်းစေးနဲ့ကုပါတယ်ဟုတ်ပြီအခုအနာကတဲ့အခြားနေရာကနေကန့်ထွက်လာတော့တဲ့ကျွန်တော်အမျိုးသမီးကတဲ့ပောက်ကြအောင်ဆိုပြီးတဲ့ဂျုံစေးဝါးပြီးကတ်လိုက်တော့တဲ့အမြင့်ကလက်တစ်စရော့ရော့ရော့လောက်တဲ့အပြင်ကိုထွက်လာပါတယ်ဆရာကြီးဟုတ်တယ်အဲ့ဒါအများဖြင့်မမဆေးမှာလေပြည်တည်တဲ့အခါမှာရိုးရိုးပြည်တမျိုးရှိတယ်ပြည်အခဲအရှိကြတော့အထဲမှာအမြင့်တွယ်လာကြတော့ပြည်အမြင့်ခေါ်တယ်အဲ့ဒါကြအဲ့ဂျုံဟာနိုင်တယ်ဂျုံကပါးစပ်နဲ့ဝါးမှာမဟုတ်ပါဘူးရေနဲ့တေးချာစီးပိန်တော့နေပြီးအဲ့လိုမြင့်ရှင်းနေအောင်မေးထားရင်ဒါစုပ်ပြီးတော့ကျွတ်တတ်ပါတယ်ဒါမှန်ပါတယ်သူအမျိုးသမီးလုပ်ပေးတာကျေးဇူးတင်စရာပေါ့နော်ဟုတ်အကူရဲ့ကိုန်းတိလဲလိမ့်ပါလေဆရာကြီးဟုတ်တယ်အပူဆက်အကြော်လဲမစားတာတစ်နှစ်ကြော်ပါပြီဆက်မစားပါနဲ့ကိုန်းတိကတော့အဆူ6ဆိုရင်အဆူပိုကောင်းပါတယ်အဲ့ဒီအဆူမှာကိုအနှုရင်ဆိုရင်အနှုကိုလင်းရင်ပို့ပြီးတော့ထိရောက်တယ်လို့ကိုန်းတိကအဆူ6ဆိုရင်အဆူပိုကောင်းတယ်အဆူမှာကိုအနှုရင်ဆိုရင်နှုလေးပိုကောင်းလေလို့ဟာစိုးရင်ရပါသလားခင်ဗျာကွန်ဒီပဲဆက်လင်းရင်ရပါသလားခင်ဗျာအနာဆိုတာကတော့ပါပေါ့တဲ့ဝက်ချောင်လောက်ကစပြီးအခမ်းမသိရင်ညှော်မိအန်ရဲ့ရှိတာပေါ့ဆိုရပါသလားလူမေးရင်တော့အနာမှန်သမျှဆိုရင်ဇာတိကြီးပါပဲကွန်ဒီဆက်လင်းလို့ရပါတယ်တောက်လျှောက်လင်းပါတခုလေးများတူးလုံးနိုင်ခဲ့ရင်ရေမချိုးမီပေါ့10မိနစ်စောအဲ့ဒီအနာပပတ်လေကိုမကြီးမဲ့ရေပွတ်ထားရေမချိုးမီ10မိနစ်စောမကြီးမဲ့လေးအနာပပတ်လေးကိုပို့ထားအနာကိုအုပ်မလိမ့်နဲ့နော်ဘေးပြန့်သွားမဲ့နေရာကိုမပြန့်စီချင်လို့ပတ်ပြီးတော့လိမ့်ပြီးပြီးရင်ရေချိုးပြီးထုံးစံနိုင်ကုန်ဒီပဲဆက်လိမ့်ပါဟုတ်ကျေးဇူးတင်ပါတယ်ဆရာကြီးအားလုံးပဲအစာဝအနာကင်းဘုရားရှင်ညပါစေဗျာ